ဆိုတော့မိမိကဟာရင်သားကင်ဆာရောဂါနဲ့အောက်တိုဘာ16ရက်နေ့မှာသူမနေထိုင်ရာအော်စတြေးလျနိုင်ငံမှာပဲသူမရဲ့မိသားစုတွေကိုပြိသက်တွေကိုပါနှုတ်ဆက်ထွက်ခွာခဲ့တာပဲဖြစ်ပါတယ်မိမိကဟာသူမယောဂါခံစားနေရတဲ့အတောအတွင်းမှာပဲမြန်မာနိုင်ငံကိုပြန်လာပြီသူမရဲ့ပြိသက်တွေအတွက်တချင်းတွေနဲ့လာရောက်ဖျော်ဖြေပေးခဲ့ပါသေးတယ်မိမိကတော့သူမသာမရှိတော့ရင်ကြံရိတ်ခဲ့မဲ့သားသမီးလေးတွေအတွက်ဝန်ထမ်းရတဲ့အကြောင်းကိုအခုလိုရှင်းပြစကားပြောခဲ့တာပဲဖြစ်ပါတယ်ကျွန်မအကြောင်းနဲ့ပတ်သက်ပြီးတော့အနည်းငယ်ပြောပြချင်ပါတယ်ကျွန်မအကြောင်းကိုတချို့လဲကြားဘူးတဲ့သူရှိမယ်တချို့လဲမသိတဲ့သူရှိရင်ရှိမှာပေါ့နော်တကယ်တော့ကျွန်မကရင်သားကင်ဆာခံစားနေရတဲ့သူတစ်ယောက်ဖြစ်ပါတယ်နောက်ဆုံးအဆင့်လေးဖြစ်တယ်ဖြစ်တဲ့ယောဂါရဲ့နာမည်ကတော့ပေါ့နော်အမျိုးအစားတော့ metastatic breast cancer လို့ခေါ်ပါတယ်အမျိုးသမီးတွေပေါ့နော်ကလေးမွေးမိမဖွားခင်မှာနှုတ်ခဲရနေဖြစ်တဲ့ယောဂအမျိုးအစားဖြစ်ပါတယ်ကျွန်မတိလာတဲ့အရန်နောက်ကျသွားတဲ့အတွက်ကြောင့်ကျွန်မကဟိုနောက်ဆုံးအဆင့်ကိုရောက်သွားခဲ့တာဖြစ်တယ်ဘာလို့ဆိုတော့ဒါလေးမမွေးခင်နှစ်ပတ်လို့မှတည်းကဒီကင်ဆာဖြစ်တာကိုဆရာဝန်တွေကနေပြီးတော့သူတို့ကနှုတ်ခဲရလို့ပဲထင်ခဲ့တာပေါ့နော်အမှန်တော့အဲ့ထဲကကျွန်မကင်ဆာဖြစ်နေပြီးသားဖြစ်တာအဲ့ဒီနောက်ပိုင်းမှာတော့ကျွန်မဆရာဝန်တွေကပြောတော့ကျွန်မကအသက်မရှင်နိုင်တော့ဘူး6လပဲခံတော့မယ်အဲနောက်ပြီးတော့ဘလို့ခလဲခီမိုသွင်းနေတဲ့အချိန်မှာလည်းသိနိုင်နေပေါ့နော်ကျွန်မတို့အမျိုးမျိုးဟိုနာကျင်ဆေးမဲ့စကားမျိုးတွေနေပေါ့နော်အရှိတိုင်းသူတို့ပြောပါတယ်ဘာလို့ကျွန်မတို့ဩစတြေးလျရဲ့ဆေးကုသမှုဟိုပုံစံကတမျိုးလေသူတို့ကပုံမှန်လင်းလင်းပြောတယ်ဆိုတော့သူတို့ပြောမှပဲဒီလူကဒါကိုခံနိုင်မယ်သိမယ်အဲ့ခါကျမှပဲသူ survive လုပ်နိုင်လားလုပ်နိုင်မလုပ်နိုင်ဘူးဆိုရင်လေကွာကူပေါ့နော်ဆိုတော့ကျမကတော့အဲ့ဟာကိုလက်ခံလိုက်တယ်ခီမိုသွင်းတဲ့အချိန်ဟိုလောက်မှာ3ရက်လောက်မှာတည်းကစပြီးတော့ကျမကဟိုကစပင်းနဲ့ကျွတ်သွားတာပေါ့နော်စပင်းနဲ့ကျွတ်သွားတယ်ဆိုတော့အဲ့အချိန်မှာတော့တော်တော်တော့ဝမ်းနေတာပေါ့ဘာလို့ဆိုတော့မိကလေးတောင်စပင်းအရှိပဲဆိုတော့လေအဲ့နောက်ပူခံစားရတဲ့အချိန်ကတော့ဒါလေးကငြင်းသေးတာပေါ့နော်ငြင်းသေးတဲ့အချိန်မှာသူမတွေ့ရဘူးပေါ့နော်အဲ့လိုမျိုးထားခဲ့ရတော့မယ်အဲ့လိုမျိုးစိတ်ထဲမှာဖြစ်တဲ့အချိန်ကပူရနေကြတာပေါ့ဆိုကလေးရတယ်ရငင်းရတယ်ဟောဟိုလိုမိခင်ဆိုတော့ဟာငါအသက်မရှိတော့ဘူးဆိုရင်တော့ဘလို့လုံးဝမသိဘူးပေါ့နော်အဲ့တွေ့ရတော့ဘလို့မှဟိုမပြောပြတတ်ဘူးပေါ့ဒါပေမဲ့ကျွန်မကြိုးစားပြီးတော့ကျွန်မတော့ဟိုမိခင်မြစ်တာနဲ့ကျွန်မဘုရားကိုဆုတောင်းပြီးတော့ကျွန်မဒူးထောက်တယ်ဟိုအခုလိုမျိုးပေါ့ကျွန်မဟိုအနေနဲ့ပြီးတော့ဆုတောင်းခဲ့တာပေါ့နော်ဒါပေမဲ့နောက်တော့ကျွန်မဘုရားကြည့်ခုတော့ကြောက်ပေါ့ဘုရားကျွန်မအငြိမ့်သက်ခြင်းအပြည့်ဝပေးခဲ့ပြီးခဲ့ပြီးတော့ကျွန်မဒီအချိန်လေးဆိုရပေါ့နော်ကျွန်မကြော်ဖြတ်ခဲ့တာဖြစ်တယ်ဒါကတော့အစိုးရမိမိကကသူမမဆုံးမခင်မှာသူမရဲ့ကလေးလေးတွေကိုထားခဲ့ရမှာစိတ်မချတဲ့အကြောင်းကိုအခုလိုရှင်းဖွင့်ပြောဆိုခဲ့တာလည်းဖြစ်ပါတယ်အဆိုတော်မိမိကတည်းကကောင်းရမွန်ရမုံမဝကိုရောက်ရှိပြီးအေးချမ်းစွာနားယူနိုင်ပါသည်လို့စုမုံကောင်တောင်းပေးလိုက်ပါတယ်ခင်ဗျာဒီလိုစိတ်ဝင်စားစရာကောင်းတဲ့အကြောင်းအရာလေးတွေကိုနေ့စဉ်သိရှိခြင်းနဲ့ဆိုရင်တော့ကျွန်တော်တို့ရဲ့ channel လေးကို subscribe လုပ်ထားနိုင်ပါတယ်အားလုံးပဲမင်္ဂလာရှိတဲ့နေ့ရက်ကလေးကိုပိုင်ဆိုင်နိုင်ကြပါသည်